Okay, alo mấy mình là bạn nè, cho nó khu đi nè, nhau với xem ra bây giờ nè, ở trong nhà lấy đặc khu xí vào đấy, ở đây ở trong nhà lấy cái cho nó rồi Facebook password của cho nó rồi cái tất cả tất cả của password pay lại để số hiện đó, cho nó rồi account của tôi when we hello mà ya, recover lâu mà ya, cho nó ở đây ní là lấy nhau với xem mà đấy, okay đi ní là lấy cái, ở trong khát là rồi. mà khát bảo cho nó rồi account của recover lâu mà ya, password tiền đầu mà win lâu mà ya lâu để ní, okay password tiền đó win lâu mà ya lâu để ní đi ba, sai win ra đấy rồi video lấy của, số đi chỉ về ba lâu cho nó đóng số vào đấy, okay, sao bây giờ chỉ lại chào, nó rồi thì Facebook rồi đấy application của cho nó rồi win lại ba. Cho nó Facebook của giao bị sửa này cho nó rồi để của tôi làm lại rồi cho nó rồi cái setting của tôi ba cái menu của nó menu của này ba ok menu của giao bị sửa này cho nó rồi về của set tôi làm lại rồi cho nó rồi menu giao bị sửa này cho nó rồi đi setting and privacy sửa tôi làm chết mà đấy thì cho nó point đã trả lại được setting and privacy của nó setting and privacy của cho nó rồi này bị lại ba setting and privacy của giao bị sửa này cho nó rồi setting của thân này bị ba đi cho nó nhá trả lại được setting của thân này đi ba ok setting của nhau bị xóa này cho nó về của tôi lại rồi security bữa đây bảo nó security đấy mà security and login rồi đó này bị ba security and login của nhau bị rồi cho nó về của tôi lại nào thế security and login này cả cho nó rồi two-factor authentication bảo nó two-factor authentication này you two-factor authentication rồi đó cho nó này bị ba đi mà lấy cho nó biểu thị gì vậy đấy application password đi này authorized login rồi cho nóရဲ့device bảo nó device này mà về thì phải cái này ok lâu bị màဝင်လို့ရမယ်ဟာမျိုးတွေပေါ့နော်ဒါတွေကိုမလုပ်တော့ကျွန်တော်တို့ကမလုပ်မလဲဆိုတော့ YouTube factor authentication ပေါ့နော်ဒီ YouTube factor authentication ဆိုတဲ့ဟာပဲကျွန်တော်တို့နှိပ်လိုက်မယ်Okay YouTube factor authentication မှာကျွန်တော်တို့ဒီမှာနှစ်မျိုးရှိရပေါ့နော်ပထမတစ်မျိုး help protect your account ဆိုစာရေးထားတယ်အောက်မှာဒီမှာ authentication application ပေါ့နော် authentication app ဆိုတာ application နဲ့ authenticate လုပ်မှလားနောက်တစ်ခုက chat message နဲ့လုပ်မှလားပေါ့နော်ကျွန်တော်တို့ကဒီ chat message နဲ့ပဲလုပ်လိုက်မယ် okay အဲ့တော့ဒီမှာပြထားတဲ့ကျွန်တော်တို့ select လေးကိုကျွန်တော်တို့ဒီအောက်ကိုရွှေ့လိုက်မယ်ဒီအောက်ကိုရွှေ့လိုက်တဲ့အခါမှာကျွန်တော်တို့က SMS ပေါ့နော် SMS နဲ့ပဲ test လုပ်မယ် SMS နဲ့ပဲ SMS လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့တွေဒီဖုန်းနံပါတ်ထည့်ရမယ်ပေါ့နော် use the text message SMS receipt ဆိုပြီးရောက်လာလိမ့်မယ် verification code ရောက်လိမ့်မယ်အဲ့တော့ကျွန်တော်တို့ဒီအောက်မှာဗာပြန်လုပ်မလဲဆိုတော့ဒီအပြာလေးပြထားတဲ့ continue ဆိုတာကိုနှိပ်လိုက်ပါOkay continue ဆိုတာနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာကျွန်တော်ဖုန်းနံပါတ်ကဘယ်လိုပြောမလဲအရင်ထည့်ထားတာဖြစ်တဲ့အတွက်ကျွန်တော်ကဒီပုံမှန်တိုင်းဆိုရင် add phone number ပေါ့နော် okay add phone number ကျွန်တော်ဖုန်းနံပါတ်ကရှိပြီးသားဖြစ်နေတဲ့အတွက်ပုံမှန်အသစ်ဆိုရင်တော့ add phone number ဆိုပြီးပေါ်လိမ့်မယ် okay ဒါအသစ်ပုံစံမျိုးစပြလိုက်ပါမယ် add phone number ဆိုတာကိုကျွန်တော်တို့နှိပ်လိုက်ပါOkay add phone number ဆိုတာရောက်ပြီဆိုရင်ကျွန်တော်တို့ဒီထိပ်မှာဒီ sorry ကျွန်တော်က add phone number ပေါ့နော်ဒီနေရာမှာ change phone number လောက်ခိုင်းတယ်ဒီနေရာမှာ add phone number ပေါ့နော် phone number တစ်ခုကိုထည့်ရမယ် okay ကျွန်တော်တို့ဒီပုံစံအတိုင်းပေါ့နော်ဒါကကျွန်တော် change တာဖြစ်တဲ့အတွက် okay အဲ့ဒါပြီးရင်ကျွန်တော်တို့ဘာလုပ်မလဲ confirm ဆိုတာကိုနှိပ်လိုက်ပါOkay confirm ဆိုတာနှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ဒီ message မှာကုတ်6လုံးကြာလာလိမ့်မယ်ပေါ့နော်အဲ့ကုတ်6လုံးကိုဒီထဲမှာ enter sit digit code ဆို Okay ကျွန်တော်တို့ရဲ့ message
message မှာကျွန်တော်တို့ကုတ်6လုံးကြာလာပြီဖြစ်ပါတယ်ကုတ်6လုံးကဘယ်မှာလဲဆိုရင်ကျွန်တော်တို့ဒီ message ထဲမှာကြာလာတာဖြစ်ပါတယ်ဒီမှာ Facebook ရဲ့ကျွန်တော်တို့ဒီ message မှာကြာလာတဲ့ကုတ်ပေါ့နော်ဒီ message မှာကြာလာတဲ့ကုတ်ပေါ့ကျွန်တော်တို့ဒီ message မှာကြာလာတဲ့ကုတ် message ထဲမှာကြာလာတဲ့ Facebook ရဲ့ကုတ်ဘယ်ဟာလဲဆိုရင်ကျွန်တော်တို့ဒီ number တွေပေါ့နော်ဒီ number တွေပေါ့ sorry ဒီ number 6လုံးnumber 6လုံးပေါ့နော်ကျွန်တော်တို့ဒီ number 6လုံးပေါ့3395361ဆိုတဲ့ဟာလေးပေါ့နော်3395361ဆိုတဲ့ဟာလေးကိုကျွန်တော်တို့ဘယ်မှာသွားထည့်မလဲဆိုတော့ကျွန်တော်တို့ဒီ 6 digit code ထဲမှာ3395361 Okay အဲ့ဒါထည့်ပြီးပြီဆိုတာနဲ့ကျွန်တော်တို့တွေဘာလုပ်မလဲဆိုရင် confirm လုပ်မယ်ပေါ့အောက်ဆုံးမှာ confirm လုပ်မယ် pointer ပြလိုက်တယ် confirm လုပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့တွေဘာဖြစ်သွားပြီလဲကျွန်တော်တို့ account ကို Facebook password ပေးလိုက်တယ်ဆိုရင်တောင်ပဲကျွန်တော်တို့ရဲ့ Facebook account ကိုဝင်ဟန်လို့မရတော့ပါဘူးဒါကို account ကို security မြင်လိုက်တဲ့သဘောပါပဲအဲ့လိုမျိုးလောက်ထားခြင်းအပြင်ကို account ကို password သိတယ်ဆိုရင်တောင်မှဝင်လိုက်လို့ရှိရင်ကိုယ့်စီကိုကုတ်ကြလာပါလိမ့်မယ်ခုနလိုမျိုး messenger message ကုတ် message ကနေကုတ်ပို့လာပါလိမ့်မယ်ဖုန်းနံပါတ်ကိုအဲ့ဒီပို့လာတဲ့ကုတ်နံပါတ်တိမှသာလေ Facebook ကိုဝင်လို့ရမှာဖြစ်ပါတယ် Okay ဒီအဆင့်မှာဆိုရင်တော့ကျွန်တော်တို့ဒီမှာစာလေးပြပြီပေါ့နော် two factor authentication is on ပေါ့နော် on သွားပြီတဲ့အဲ့ဒါဆိုကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်အောက်ဆုံးမှာရှိတဲ့ကျွန်တော်တို့ဒီမှာ done ပေါ့နော် done ဆိုတာကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီအောက်ဆုံးက done ဆိုတဲ့ဟာကိုနှိပ်ပေးလိုက်ပါ Okay ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Facebook account ကိုတစ်စုံတစ်ယောက်က password တီးလို့ဝင်ပြီးတော့လက်ကမြင်းနေတယ်ဝင်ဟတ်နေတယ်ဆိုရင်တော့ကျွန်တော်တို့စီမှာဒီမှာmessage လာပို့မှကျွန်တော်ရဲ့ account ကိုသူတို့ဝင်သုံးလို့ရမှာဖြစ်ပါတယ်တကယ်လို့ကိုကဖုန်းနံပါတ်ပြောင်းကျင်တယ်ဆိုလို့ရှိရင်လည်းဒီနေရာမှာ အော့ရင်လည်းအော့ပေါ့နော်မအော့ရင်လည်းကျွန်တော်တို့ဒီမှာတခြားဖုန်းနံပါတ်ကိုဒီမှာ use different number ပေါ့နော်ကိုကနောက်ထပ်ဖုန်းနံပါတ်အသစ်ရလို့ဒီဖုန်းနံပါတ်မကင်တော့လို့ဖုန်းနံပါတ်အသစ်ကိုအမြဲတမ်းကင်မဲ့ဖုန်းနံပါတ်ကိုပြောင်းကျင်တယ်ဆိုရင်ကျွန်တော်တို့ဘယ်ဟာကိုနှိပ်မလဲဆိုတော့ဒီမှာဒီ user security method ဆိုတဲ့နောက်ကဒီအဆက်လေး3ဆက်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့နှိပ်လိုက်ပါနှိပ်ပြီးရင်နောက်ထပ်ပေါ်လာမှဒီကျွန်တော်တို့ဘာပေါ်လာမလဲဆိုရင်ကျွန်တော်တို့ဒီမှာပေါ့ use different number ဆိုပြီးတော့ use different phone number ပေါ့နော်ဖုန်းနံပါတ်နောက်ထပ်အသစ်တစ်လုံးကိုလုပ်လိုက်ပါတကယ်လို့ကိုကဒီ SIM card လက်ရှိထည့်ထားတဲ့ SIM card ကိုအခုဒီ two factor ခံထားတဲ့ SIM card ကိုမသုံးတော့ဘူးဆိုရင် turn off လုပ်ပြီးတခြားအသစ်ကို use different number ဆိုတဲ့နေရာမှာကျွန်တော် pointer ပြထားတဲ့နေရာမှာဒီလိုမျိုးထပ်ထည့်ပေါ့နော်ကျွန်တော် pointer ပြထားတဲ့နေရာမှာထပ်ပြီးတော့ဒီလိုမျိုးထည့်ပြီးတော့ကျွန်တော်တို့ပြန်ပြီးအသုံးပြုလို့ရပါတယ်ပြန်လည်အသုံးပြုခြင်းအပြင်အဆင်ပြေသွားပါလိမ့်မယ်အားလုံးဒီလောက်ဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်အားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့တယ်ဆိုရင် like and share လေးနဲ့ကူညီပေးကြလို့ရပါတယ် like and share လေးနဲ့ကူညီပြီးကျွန်တော်ရဲ့ဒီ YouTube channel လေးမှာလည်းစောစောသိကျင်နေဆိုရင်ကျွန်တော်ရဲ့ YouTube channel မှာ Facebook marketing တွေ YouTuber လုပ်တဲ့နည်းတွေ ICT for business ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်ရဲ့ဒီ Mr. Linn အောင်ဆိုတဲ့ channel လေးမှာကျွန်တော်အရင်ဆုံးတင်ထားလေးရှိပါတယ်ဒီအကြောင်းအရာလေးတွေကိုကြိုတင်သိကျင်နေဆိုရင်တော့ကျွန်တော်ရဲ့ YouTube channel မှာသွားပြီးတော့ဒီ YouTube channel မှာသွားပြီးတော့ကြည့်လို့ရပါတယ်ကျွန်တော်ရဲ့ YouTube channel မှာတင်ထားပါတယ်ကျွန်တော်ရဲ့ Facebook page မှာဆိုရင်လည်းကျွန်တော်ရဲ့ Facebook page ကိုလည်း follow လုပ်ထားဖို့တောင်းဆိုပါတယ်အားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေ